ဒီတကားလေးကကျွန်တော်တို့ပေါ်လစ်တုပ်နေတာပေါ့နော်ပေါ်လစ်တုပ်တဲ့တကားလေးဖြစ်တယ်ဒီတကားလေးကိုကျွန်တော်တို့ filler တုပ်တဲ့အခါမှာ131အသုံးပြုထားပါတယ်131ကကျွန်တော်တို့ original တိုင်းမတုပ်ပါဘူးကျွန်တော်စတိန်အနီရောင်လေးနည်းနည်းဖောက်ထားတယ်ပေါ့နော်ဟိုကျွန်းရောင်ကြီးပဲကြာတော့ထက်ညက်ချောင်းကြီးနဲ့တူအောင်မှာဆိုတဲ့အတွက်ကြောင့်လို့131တဲ့ကိုကျွန်တော်တို့ဒီစတိန်အနီရောင်လေးနည်းနည်းဖောက်ထားတယ်ပေါ့ဒါလည်းကျွန်တော်တို့စိတ်တိုက်ဖောက်ထားတာမဟုတ်ပါဘူးအင်ရှင်ကိုကျွန်တော်တို့မေးပြီးမှအသုံးပြုထားခြင်းဖြစ်ပါတယ်ကျွန်တော်တို့ကျွန်းတကားတွေဒီကရွက်တွေကိုကျွန်တော်တို့ဒီပေါ်လစ်တုပ်တဲ့အခါမှာဟိုကောင်းကျိုးတွေအများကြီးရှိရပါတော့တစ်ရဲ့တဘာဝအလှဖြစ်တဲ့ root grade pattern တစ်ပွေတစ်ကွက်တစ်ဆင်းလေးတွေကိုတဘာဝအလှတိုင်းအောင်ကျွန်တော်တို့ဒီထင်းထင်းကိုပေါ်နေစေလှပစေရပေါ့ policy ကကျွန်တော်တို့ဒီတစ်မျက်နှာပြင်မှာ protective layer ပေါ့နော်အတော့တစ်ခုအဖြစ်ဖန်တီးပေးတဲ့အတွက်ကြောင့်ညစ်ကြေးတဲ့ဖုံးဖို့တွေတန်ရှင်းရတာဗကူတယ်တစ်သားရဲ့ကျွန်တော်တို့အရေးသွေးကိုထိမ့်သိမ့်ပေးတဲ့အတွက်ကြောင့်မလို့နှင်းများစွာရရှိခံစေရပေါ့နော်အပူဒဏ်ကြောင့်ကျွန်တော်တို့တစ်သားရဲ့အကြောင်းဖြော့ခြင်းအကြောင်းလွင့်ခြင်းပေါ့ဒီ policy တုပ်ပေးခြင်းဖြင့်အကြောင်းပေါ့ short ချပေးရပေါ့ဒီလိုပြဿနာမျိုးတွေမဖြစ်စေဘူးဒါတော့ကျွန်တော်ဒီ policy တုပ်တဲ့အခါမှာအိမ်တကားလှရုံနဲ့မဟုတ်ပါဘူးရရှိခံမှုမှာကောင်းမှုပါတယ်